အလုံးမဲ့မင်္ဂလာပါဒီကနေ့ညစဉ်ဓမ္မသဘင်5မိနစ်တရားတော်များဓာတ်ရိုက်လိုက်ထုတ်လို့ရင်းစီရင်စတင်ပါပြီကိုပြောပြမယ်တရားစကားရဲ့ခေါင်းစဉ်နာမည်ကထိုင်ရင်ဈဉ္ဉံလျှောက်ရင်တရားရှိမှတ်နီတချို့သောယောဂီပုဂ္ဂိုလ်တွေကခန္ဓာ5ပါးဆိုတာခေါင်းကားခြေလက်ဒီခန္ဓာကိုယ်ပေါ်ကြီးကိုခန္ဓာ5ပါးလို့ထင်နေတတ်ကြတယ်မဟုတ်ပါဘူးဝေဒနာခန္ဓာဆိုတာခံစားတာအဲ့ဒါကိုတချို့ကငါခံစားတယ်လို့ထင်တယ်။သင်ညေခန္ဓာကမှတ်သားတာကိုငါမှတ်သားတယ်လို့ထင်တယ်။သင်္ခါရခန္ဓာကပြုလုပ်တာပြုပြင်တာကိုငါပြုပြင်တယ်လို့ထင်တယ်။ဝိညာဉ်နဲ့ခန္ဓာကသိတယ်သိတာကိုငါသိတယ်လို့ထင်တယ်။တကယ်တော့ခန္ဓာ၅ပါးဆိုတာဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ရုပ်တရားနဲ့တရား၂ပါးကိုခန္ဓာ၅ပါးလို့ခေါ်တာပါ။ခေါင်းကားခြေလက်ကိုခေါ်တာမဟုတ်ပါဘူး။အဲ့တော့ယူဘခန္ဓာဆိုတဲ့ယုတ်တရားကြီးကရေမြုပ်နဲ့တူပါတယ်ဝေဒနာခန္ဓာဆိုတဲ့ဝေဒနာတရားကရေပွက်နဲ့ပုံသဏ္ဍာန်တူတယ်သင်္ညေခန္ဓာဆိုတဲ့သင်္ညာတရားကတန်လျက်နဲ့သဏ္ဍာန်တူပြီးတော့သင်္ခါရခန္ဓာဆိုတဲ့သင်္ခါရတရားတွေကငပြောထုံးနဲ့ပမာတူပါတယ်ဝိညာဉ်ခန္ဓာဆိုတဲ့စိတ်တရားကမျက်လှည့်နဲ့အလားတူတူတယ်တချို့ကပြောတယ်သတိကမေ့တယ်သတိသိမ့်မေ့တာပဲဖဏလည်းမေ့တယ်ထီလည်းမေ့တယ်တော့လည်းမေ့တယ်နာမည်တွေလည်းမေ့တယ်သတိသိမ့်မေ့တယ်တရားအထုတ်လို့ဖြစ်ပါမလားလို့တချို့ပြောတယ်ဖဏမေ့တာကြီးမေ့တာစရှိတယ်မေ့တာတွေကသတိပဋ္ဌာန်တရားအထုတ်တာချင်းနဲ့မပတ်သက်ပါဘူးတရားအထုတ်တဲ့နေရာမှာသုံးတဲ့သတိဆိုတာကအာကုသို့တရားစိုးတွေကိုယ်စိတ်ထဲဝေမလာအောင်စောင့်ကြက်ထိန်သိမ့်ပေးတဲ့သတိမျိုးကိုခေါ်တာပါမျက်စိနာနာရှာကိုစိတ်တို့ကနေကိလေသာတွေမဝင်အောင်စောင်းတဲ့တကားကိုတကစောင်းလို့စောင်းကြပ်ပြီးတဲ့သဘောဖြစ်ပါတယ်အပမာဒလို့လည်းခေါ်ရတချို့ကထိုင်ပြီးတော့တရားရှိမှခြင်းနဲ့ထိုင်ပြီးတော့တရားရှိမှခြင်းနဲ့ယောဂီရာခန္ဓာကိုယ်ကိုတက်တောက်တက်တာမပင်မပန်းကြာကြာလေးထိုင်နေလောက်တဲ့ဣရိယာပုဒ်ကိုရွေးပြီးတော့ရင်ထိုင်ပါမျက်ခုံကလေးကိုခတ်ဖော်ပါလိမ့်မယ်သားလေးတွေကိုသားလေးကြည့်လိုက်အောင်လှူတာတခက်လေးကိုစီုံလေးပဲစီထားခန္ဓာကိုယ်မှာအကျော်တွေချင်းတောင့်တင်းမနေစီနေတတိလေးထားပြီးတော့လေကို50ချင်းလောက်ရှူသွင်းလိုက်ပါရှူထုတ်လိုက်ပါပြီးရင်စိတ်နဲ့ခန္ဓာကိုယ်မှာပေါ်ရပေါ်ရကိုဘေးကကြည်နေရတယ်လို့အလိုက်တင်လေးပဲတတိကပ်ပြီးတော့တိတိပြေးနေလိုက်ပါအစင်ပြေသွားမှာပါအဲ့ဒါပြီးရင်တချို့ထိုင်ပြီးတော့ရှူမယ်ဒနာတိယကဝင်လေထွက်လေလေးကိုရှူငြိမ်သွားပြီဆိုတဲ့အခါမှာခန္ဓာကိုယ်မှာပေါ်ရပေါ်ရထင်ရှားပေါ်ရပေါ်ရအယုံကိုရှိဒီလိုမဟုတ်ပဲနဲ့လမ်းလျှောက်ပြီးတော့ဈဉ္ဉံလျှောက်ပြီးတော့တရားရှိမှတ်လို့လေယောဂီကတော့ဟောဘက်ထဲဒီဘက်ထဲ15ပေလောက်10ပေလောက်ကျင်းဈဉ္ဉံလေးကိုလမ်းလေးကိုတတ်မှတ်ဒီဘက်ထဲကနေဟောဘက်ထဲကိုခြေလမ်းလေးတလမ်းကိုတပေလောက်တပေလောက်လေးလမ်းပြီးတော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းလမ်းပြီးတော့ကြွားတယ်ခြားတယ်ကြွားတယ်ခြားတယ်ကြွားတယ်ခြားတယ်လို့မှတ်တပြေပြေတဉဏ်လေးကောင်းလာတော့ကြွားတယ်လမ်းတယ်ချတယ်ကြွားတယ်လမ်းတယ်ချတယ်လုံမတ်ဒီတဲ့ပေါ်ပြီးဉဏ်လေးရင့်လာတော့သမာဓိအားကောင်းလာတော့ကြွားတယ်လမ်းတယ်ချတယ်ထိတယ်လုံမတ်ဒီတဲ့ပေါ်ပြီးတော့ဉဏ်လေးရင့်လာတော့ကြွားတယ်လမ်းတယ်ချတယ်ထိတယ်သိတယ်လို့ဒီလိုငါးချက်လေးမှတ်ပြီးတော့ဈဉ္ဉံရှုမှတ်ပါဈဉ္ဉံလည်းကအရှည်ကြီးမဖြစ်စေနဲ့15ပေလောက်10ပေ15ပေလောက်လေးပဲဖြစ်ပါစေဒီနေရာမှာမှတ်မယ်ဆိုဒီနေရာပဲမှတ်တခြားနေရာရှောက်သွားခြင်းရမသွားနဲ့တမာတိပြည့်တယ်အဲ့တော့ဈဉ္ဉံရောက်တဲ့အခါမှာကိုယ့်ရဲ့ခြေပေါ်ကလေးကကြမ်းမြင်လေးနဲ့ထိတဲ့သဘောအေးတဲ့သဘောပူတဲ့သဘောနှွေးတဲ့သဘောထိတဲ့သဘောယိုစီးတဲ့သဘောပြော့တဲ့သဘောမာတဲ့သဘောတွေကိုသိအောင်အဲ့ဒီသဘောသဘာဝဓမ္မကိုပါသိအောင်မှတ်ပါအဲ့တော့ထိုင်ပြီးတော့ပဲအမှတ်မှတ်ဈဉ္ဉံလျှောက်ပြီးတော့ပဲတရားမှတ်မှတ်အဓိကကတော့သတိနဲ့ပညာသတိနဲ့ပညာဒီတရားနှစ်ပါးအရေးကြီးဆုံးပဲဆိုတာကိုသတိထားပါအဲ့တော့ဈဉ္ဉံလမ်းလေးဆုံးသွားပြီဒီဘက်လမ်းလေးကလည်းဟိုဘက်လမ်းလေးဆုံးသွားပြီဆိုချက်ချင်းပြန်မလာဘဲနဲ့အဲ့ဈဉ္ဉံဥမာရက်ပြီးတော့ရက်နေတယ်ရက်နေတယ်လို့မှပြန်လှည့်ခြင်းနဲ့လှည့်ခြင်းနဲ့လှည့်ခြင်းနဲ့လို့မှပြီးတော့မှလှည့်တယ်လှည့်တယ်လို့မှပြီးတော့မှပြန်ပြီးတော့ဘယ်လမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ညာလမ်းနဲ့ပြီးတော့ကြွားတယ်ချတယ်ကြွားတယ်ချတယ်စိုက်စီးမူလာတိုင်းပြတ်မှတ်ပါအဲ့တော့ထိုင်နေစဉ်မှာပဲဖြစ်ဖြစ်ဈဉ္ဉံလျှောက်နေစဉ်မှာပဲဖြစ်ဖြစ်တနည်းထိုင်နေတဲ့ကမှာကိုယ်စိတ်နှလုံးသားထဲမှာအာယုန်ထဲမှာပေါ်ရပေါ်ရအာယုန်အာရမဏိကဝေပဲဖြစ်ဖြစ်တွေးရင်လည်းတွေးတယ်တွေးတယ်တွေးတယ်လို့မှနားရင်လည်းနားတယ်နားတယ်နားတယ်ပူရင်လည်းပူရင်ပူတယ်ပူတယ်ပူတယ်
ไอ้โลสิกาเปลี่ยนล้วนนี่เนี่ยเปลี่ยนล้วนเนี่ยเปลี่ยนล้วนเนี่ยอสัตชื่อทะเพียงไอ้โลอเมรันตะดีนี้เนี่ยปัญญานี้เนี่ยฉักกะเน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 ฆักกะเนฆักกะเนกะอ๋องชุบแม่ไหนเลยโซยิงโกณะลงตาเรโกกิเลสาเสวะอวินเนดามิถ้าจังมุโลเตียชะเกตรอเซียนเนี่ยบวบมาตักกายะเดดีสินเจ็บพี่รอติสสัญญ์อลินป้วยเจ็บมาเลยโซยิง ท้ายပြီးတော့ပဲရှုမှတ်ရှုမှတ်ဇင်းညာရှောက်ပြီးတော့ပဲရှုမှတ်ရှုမှတ်အမြဲတရားရှုမှတ်တဲ့လေ့ကျင့်ကိုကျမ်းမာတန်ဆွမ်းနေတဲ့ငယ်စဉ်တောင်ကြီးကလေးဘွားတွေကကြိုတင်လေ့ကျင့်တော်မူရကြပါလို့တိုက်တွန်းလို့ဆိုရင်ဒီတရားဓမ္မကထာဒေသနာကိုညီကုန်းချုပ်ပါတယ်အလုံးကျမ်းမာချမ်းသာကြပါစေအပမဒီနတမာဒီထဘုရားစကားလိုက်နာပွားတရားလက်မလို့ကြပါစေနဲ့သူတော်ကောင်းတို့